ာသမီးတော်များအောင်နေလားသမီးရဲ့ဟုတ်ကဲ့ဘယ်နှအောင်လာလဲဒီနာဟုတ်လားသမီးကဲဒါဆိုရင်ဆရာမတို့စေကမ်းတော့ပြအောင်နော်ဟုတ်ကဲ့ဆရာသမီးပိုင်အောင်အောင်နေရဆရာမပိုင်အောင်ပါဗောသမီးရဲ့သမီးရဲ့ပိုင်ထဲမှာတန်ကောင်းနေရှိနေတာဟုတ်ဟုတ်လားဆရာမအင်းသမီးရဲ့ပိုင်ထဲမှာဘာဖြစ်လို့တန်ကောင်းနေရှိနေရတာလဲအထူးကတော့သမီးရဲ့ရှင်သားရဲ့အစားအစာကိုစားမိရမျိုးပေါ့နောက်ဒီထက်ပိုပြီးအရေးကြီးတာကျမ်းမာရေးနဲ့ညီညွတ်တဲ့ရှင်လုံးအင်နာရောမတုံ့ဆဲကြလို့ပဲရှင်လုံးအင်နာကဘာဖြစ်လို့အရေးကြီးတာလဲအရေးကြီးတာပေါ့သမီးရဲ့လူရဲ့အငြိအကျေးတွေကိုအင်နာချင်းနဲ့မှစနစ်ကြဆုံးပြလို့ရှင်လောကထဲမှာပြတ်နိုင်တော့ကျမ်းမာရေးနဲ့ညီညွတ်တဲ့ရှင်လုံးအင်နာတွေတုံ့ဆဲလို့ရှင်ရှင်ကောင်လေးရလည်းမပေါက်ဖွားနိုင်တော့ဘူးအဲ့တော့သမီးကူလို့ဖြစ်ပွားနေတဲ့တန်ကောင်ယောဂိုင်လည်းမဖြစ်နိုင်တော့ဘူးပြီးတော့ဝင်းနဲ့ပတ်သက်တဲ့ယောဂိုင်လည်းဘာတစ်ခုမှမဖြစ်နိုင်တော့ကဲနားလည်နော်သမီးဟုတ်ကဲ့ဒါကြောင့်မလို့ဆရာမတို့တွေကလည်းသမီးတို့တွေကိုယောဂါတွေမဖြစ်ရအောင်ကြောင်းချမ်းမရင်းနေနဲ့ရင်းလုံးအင်နာကြီးစောက်ပေးထားတာပေါ့ကွယ်နောက်ပြီးတော့သမီးတို့တွေလေးချင်းကောင်းနေရအောင်လဲအင်နာသုံးတဲ့ခါမှရေသုံးဖို့အင်နာသုံးပြီးတဲ့ခါမှလည်းလက်ဆေးဖို့တွေကိုဆရာမတို့ကလေးချင်းပေးထားတာပေါ့သမီးရဲ့ကဲသမီးကြောင်းမဆရာမရဲ့တေချာလေးချင်းပေးထားသလိုသမီးအိမ်မှာလည်းစနေကြလိုက်လာမယ်နော်ကဲနောက်ပြီးတော့သမီးလေးရဲ့မိမိကိုအိမ်မှာအိမ်လာစနေကြတော့ယူလဲပြောပြလိုက်အခုဆရာမသမီးတောက်ဆေးပေးလိုက်နော်